င်ချင်ပြန်နဲ့ယောဂါကိုကျွန်တော်တို့ကတော့အပေါ်မှာလို့အချင်းပြန်နေလို့ခေါ်တာပေါ့နော်တချို့ကလည်းစချင်းပြန်နေလို့ခေါ်တယ်အင်္ဂလိပ်လိုတော့ gaseous esophagus reflux ဆိုနော် GER တချို့ကလည်း esophagus ဆို E နဲ့မပေါင်းမနဲ့ O နဲ့ပေါင်းလို့ GORD လို့ခေါ်တာပေါ့နော်ဆိုတော့တော်တော်လေးအဖြစ်များပါတယ်အဖြစ်များတဲ့အတွက်ဒီဟာကိုကျွန်တော်တို့နာဒီသိသိအောင်လို့ဒီဗီဒီယိုလေးကိုရိုက်ဖြစ်တာပေါ့နော်ဘာလို့ရိုက်ဖြစ်လဲဆိုတော့စေကန်းကိုလာတဲ့ခုနာကိုကျွန်တော်တို့ဒီဘာကြောင့်ဒီယောဂတွေဖြစ်တယ်ဘလူနီယာထိုင်ရမယ်ဗာစီတောက်အောင်မယ်ဘလူကုအောင်မယ်ဆိုတာ5မိနစ်လောက်ကျမပြောနိုင်မှုကတော့ကျွန်တော်တို့မှာတရုတ်ကိုအချိန်မလုံတော့ဘူးပေါ့နော်အဲ့တော့အဲ့အတွက်ကျွန်တော်တို့ကျမအကြီးပညာပေးဆိုင်ကြီးကြီးရေးထားတယ်အဲ့တော့တချို့လဲတာတွေမဖတ်ကြအောင်ကျွန်တော်ပေးလိုက်တော့အဲ့တော့ဒီလိုဗီဒီယိုနဲ့များရိုက်ပြီးတော့ပြင်လို့ရှိရင်တို့တဲ့ပုံများအကျိုးရှိမလားဆိုပြီးတော့ကျွန်တော်စဉ်းစားမိတယ်စဉ်းစားမိတာနဲ့အဲ့ဒါတယောက်တည်းပြောရတဲ့ဆိုရင်တော့နှစ်ယောက်လောက်ပြောရင်ပိုကောင်းမယ်ပေါ့နော်အဲ့ဒါနဲ့တွဲပြပါမှာကဒေါက်တာဒေါ်စနာဝင်းကိုအကူအညီတောင်းကြည့်တော့ဒေါ်စနာဝင်းကလည်းသူလည်းပြောပြီးမှာပေါ့နော်။ဘာလို့ဒေါက်တာနာဝင်းကိုအကူအညီတောင်းလဲဆိုတော့ဒီယောဂနဲ့ပတ်သက်ပြီးတော့ဒီ doctorate ဘွဲ့ယူတဲ့ဇာတ်ကမ်းမှာဒေါက်တာနာဝင်းကဒီယောဂနဲ့ပတ်သက်ပြီးတော့ doctorate ပဲယူခဲ့တာပေါ့နော်။အဲတွဲပြပါမှာကဒေါက်တာဒေါက်တာနာဝင်းကရန်ကုန်ပြည်သူ့ဆောင်ကြီးအစိုင်းဦးလမ်းကြောင်းဌာနမှာတာဝန်ထမ်းဆောင်နေပါတယ်။စီဇက်ကူတစ်ကက်တွဲပြပါကလည်းဖြစ်ပါတယ်။အဲတော့ကျွန်တော်နဲ့အတူဒီယောဂအကြောင်းကိုကျွန်တော်နှစ်ယောက်ကဆွေးနွေးပြပါမယ်။ဘလောက်အဖြစ်များလဲဆိုလို့ရှိရင်ဒီယောဂကကျွန်တော်တို့အစာရင်ဦးလန်းချောင်းကိုလာပြတဲ့လူကြီးပေါ့နော်ဒုတိယမှာ10ယောက်နဲ့အယောက်20လောက်ကဒီယောဂဖြစ်တာပေါ့နော်အဲ့တော့ဒီကဘာလုံးမှာလိုက်ကြည့်တဲ့ခါကျအမေရိကန်နိုင်ငံမှာကျတော့ဒီယောဂဖြစ်တာတွေကသူ့လူကြီးရဲ့18ကနေ29လောက်ဖြစ်တယ်နော် average ဆိုလို့ရှိရင်သူတို့နိုင်ငံမှာ25ရာခိုင်နှုန်းပေါ့နော်လူ4ယောက်မှာ1ယောက်လောက်ဖြစ်တယ်ဟောသူတို့လူကြီးတွေကဝတယ်ဝတယ်အစာတောက်တယ်တအားများတယ်ဆိုဒီယောဂပို့ပြီးတော့ဖြစ်များတော့เนาะအရက်တောက်တာလည်းသူတို့ကြီးအများတာပေါ့เนาะအဲ့တော့ဂျန်နဲ့တိုင်းပြည်ဒီမှာဘယ်လောက်ဖြစ်လဲဆိုတော့ဒီကဘာလုံးမှာရှိတဲ့လူကြီးရဲ့73ရာခိုင်နှုန်းကဒီအချင်းပြန်တဲ့ယောဂကိုခံစားနေရပါတယ်ဒီယောဂဖြစ်ရတဲ့အကြောင်းရင်းကတော့ဒီအစာရင်ထဲက acid တွေကအစာမျိုးပြင်းနေကိုတက်လာတာပေါ့เนาะအဲ့တော့အစာအိမ်ကကြတော့ acid တန်ကိုသူခံနိုင်တယ်အစိုင်းရဲ့ကြွက်သားတွေကိုလိုင်းနီလောက်ထားတဲ့ cell တွေက columnar cell ဆိုခေါ်တာပေါ့နော် columnar cell ဆီက acid ကိုသူကခံနိုင်တယ်အစိုင်းရဲ့အလုတ်ကလည်း acid ထုတ်ရမယ်အလုတ်ပဲပေါ့နော်ဒါမှသူက acid ထုတ်တော့မှလာကျွန်တော်တို့စားလိုက်တဲ့အစာတွေကိုသူကခြေဖြက်ပြီးတော့အစာတွေကကြည်သွားမယ်ကြည်သွားပြီးတော့ဥသိမ်းထဲရောက်မယ်ဥသိမ်းကနေစုပ်မယ်ဥမာရေးကနေပြီးတော့တခါဝင်းဖြစ်ဆုံးထုတ်လိုက်မယ်ဒါသူ့ရဲ့လုပ်ငန်းဆောင်တာသဘောတော်ရအစိုင်းကတော့ acid ကိုထုတ်ကိုထုတ်ရမယ်acid ကိုတော့ခံနိုင်အောင်လို့သူ့ရဲ့ lining ပေါ့ lining ကိုဆို columnar နဲ့လုပ်ထားတယ်အစာမျိုးပြွန်ကြွက်သားကြတော့သူ့ရဲ့ lining က columnar မဟုတ်တော့ squamous cell ဆို squamous cell ဆိုတော့ acid တန်ကိုမခံနိုင်ဘူးဥပမာပြောရရင် squamous cell ဆီကပမာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ပါးစပ်မှာရှိတယ်အစာမျိုးပြွန်မှာရှိတယ်အဲဝင်သွားတဲ့စအိုကြွက်သားမှာရှိတယ်ပေါ့နော်အဲ့ဒီ cell တွေရဲ့သဘောတဘာဝကဒီ acid တန်တို့အထည်တဲ့တန်တို့သူကလုံးဝမခံနိုင်ဘူးဒါမှမဟုတ်စိုးမှာတစ်ခုဖြစ်ပြီးဆိုတော့ဒါအကိုက်တာပေါ့နော်အစာမျိုးပြုံမှာတစ်ခုဖြစ်ဆိုတော့ဒါအကိုက်တယ်အဲ့တော့ acid တက်လာပြီဆိုလို့ရှိရင်အစာမျိုးပြုံမှာမခံနိုင်ဘူးမခံနိုင်တဲ့ခါကျတော့ acid ကိုသူကရင်ပူတာပေါ့နော်အစာရင်ထဲမှာရှိနေတဲ့ acid ကတော့ဟိုအစာရင်ကတော့အပြော့ပဲသူ့အတွက်ဒီလောက်ကတော့ acid ကလည်းတော်တော်များတာပေါ့နော် pH က4လို့5တို့အဲ့ဒါကျတော့ esophagus ကမခံနိုင်ဘူးအဲ့တော့တစ်ချိန်လုံးအဲ့ဒီဟာမျိုးမဖြစ်အောင်လို့တဘာဝကဘယ်လိုလုပ်ထားလဲဆိုလို့ရှိရင်အစာမျိုးပြွန်ကြွက်သားမှာအပေါ်ဘက်မှာ upper esophageal sphincter ဆိုတာရှိတယ်ကျွန်တော်တို့အစာတွေမြူချလိုက်လို့ရှိရင်အစာမျိုးပြွန်နဲ့ပဲရောက်မယ်အဆုတ်ထဲမရအောင်အကြွက်သားထိန်းထားပြီး lower end ရောက်တဲ့ခါကျတော့ lower esophageal sphincter ဆိုရှိတယ်အဲ့ကြွက်သားကလည်းညှစ်ထားပြီးတာညှစ်ထားခြင်းအပြင်ဒီမှာရှိတဲ့ acid တွေကအစာရင်းရဲ့ acid တွေအပေါ်တက်မလာတော့တော့တေချာညှစ်ထားပြီးတာပေါ့နော်အဲ့ကြွက်သားမှာချိုးရင်းကျက်တစ်ခုခုဖြစ်သွားတယ်ဆိုလို့ရှိရင် acid တွေကအစာမျိုးပြွန်နဲ့ရောက်ပြီးတော့အစာရင်အချင်းပြန်နေလို့ရင်ပူလေလို့အဲ့ဒါတွေစပြီးတော့ဖြစ်လာတာအဓိကအကြောင်းရင်းကတော့အစာရင်ထဲက acid တွေကအစာမျိုးပြွန်နဲ့ကိုရောက်တဲ့အတွက်ဒီယောဂါစပြီးတော့ဖြစ်တာပါအဓိကကတော့စချင်းပြန်နေလူနာတွေကကျွန်တော်တို့ရှိလာလို့ရှိရင်အဓိကရင်ပူလေလို့စပြောတာပေါ့နော်နောက်ပြီးတော့လေချင်တက်တယ်ပေါ့ဒါထဲမှာ acid နဲ့ညီများတယ်ကတွင်းချင်တယ်စားပြီးလို့ရှင်ရင်တအားပူတယ်ဘူးတချို့ဆိုလို့ရှင်လေရင်ဝါးထဲမှာမိစနဲ့ထိုးဆိုလို့ပူတယ်လို့ပြောတယ်အဲ့လိုညာမျိုးဆိုတခါကျရင် chest pain နဲ့တော့မှားတာပေါ့နော်နှလုံးယောဂါများဖြစ်နေမလားပေါ့နော်ဒါကြတော့ကျွန်တော်တို့အဲ့ဒါလည်းသတိထားရတာပေါ့နော်နောက်တချို့ညာအစာဒီအပေါ်ပြန်တက်လာတယ် regurgitation လို့ခေါ်တာပေါ့နော်
ရင်ပူတယ်အဆိုင်အပေါ်တက်တယ်အဲ့ဒါအဓိကသူ့ရဲ့လက္ခဏာပေါ့တခြားလက္ခဏာတွေကတော့ချုပ်လိုက်တဲ့သရွေးတွေထွက်များတဲ့လက္ခဏာတွေလည်းချုပ်လိုက်တာမှာရှိတယ်ပေါ့ချို့လူနာတွေကကြတော့ချောင်းဆိုးပြီးတော့လာနိုင်ပါတယ်ကျင်ကျက်တယ်မောတယ်နောက်ရင်ဘက်အောင်တယ်ပေါ့နော် chest pain နဲ့လာနိုင်တယ်နောက်လက်ချောင်းမှာသစ်ဆိုးဖြစ်တယ်လက်ချောင်းနာတယ် acid တွေအပေါ်ဒီလက်ချောင်းနဲ့အထိတချို့ကကန်တက်တာမျိုးဆိုလို့ရှိရင်လက်ချောင်းနာမယ်လက်ချောင်းရာရန်ခြင်းအတန်ဝင်ခြင်းတို့အထိဖြစ်နိုင်ပါတယ်တချို့ကကြတော့နားကြိုက်တာအထိဖြစ်နိုင်တယ်နောက် acid တွေအပေါ်ပါစက်တဲ့ကန်တက်တဲ့အခါကျတော့သွားပိုးစားနိုင်ပါတယ်ကတွင်းနဲ့နေမကောင်းဖြစ်တတ်ပါတယ်ဒီအဓိကကတော့အဆိုင်အချင်းပြန်တဲ့လူတွေကတော့ရင်ပူတယ်အစာတက်တယ်သရေများတာပေါ့နော်အဲ့ဒါအပြင်ခုနကဒေါက်တာဆန္ဒဝင်းပြောသလိုပဲအဆိုင်နဲ့မဆိုင်တဲ့လက္ခဏာတွေကျွန်တော်ရှိရောက်တာသွားထဲမှာအနံ့မကောင်းတာတွေလို့နားရတာတွေကျွန်တော်တို့အဲ့ဒါကို extra esophageal symptom လို့ခေါ်တာပေါ့နော်။ယောဂကနှစ်ခုကမတူဘူးပေါ့။အစာရင်အချင်းပြန်တဲ့ယောဂဆိုလို့ရှိရင်ကျွန်တော်တို့ကုရတာတော့3လ6လလောက်ဆိုပြီးပြီ။ extra esophageal symptom ကြတော့ကုရတာကျွန်တော်တို့တော်တော်ခက်သွားပြီ။နားနှာခေါင်းကလည်းသူတို့ရှာတယ်မတွေ့ဘူးပေါ့နော်။ခရင်းရလည်းရှာတယ်။အဲ့လိုမျိုးကြရင်တော့ကျွန်တော်တို့ကဒီအစာရင် acid ထိန်းတဲ့ဆေးတွေကိုပုံမှန်နဲ့လည်းပို့ပေးရတယ်။ပုံမှန်ဆိုကျွန်တော်တို့ဒီချိန်ပေးတာပေါ့နော်။အဲ့လိုလူမျိုးဆိုတော့တနည်းကိုနှစ်ချိန်လောက်ပေးရတယ်။duration ပေါ့အခုသားတဲ့ကာလကလည်း3လနဲ့မရနိုင်တော့ဘူး6လတစ်နှစ်လောက်ဖြစ်သွားမှာပေါ့နော်။နောက်ဘယ်လိုအချက်တွေကယောဂကိုပိုဆိုးစေလဲဆိုတော့အဓိကတော့ခန္ဓာကိုယ်အလေးကြီးများတာပေါ့နော်။အဝလွန်နေစဉ်ပူဖြစ်တယ်။နောက်တစ်ခါမျိုးသမီးတွေမှာကိုယ်ဝင်ရှိလို့ချင်းပူဖြစ်တယ်။ကိုယ်ဝင်ရှိရင်ဘာကြောင့်အဲ့လိုဖြစ်လဲဆိုလို့ရှိရင်သတိသားကဘိုက်ထဲမှာနေရယူလာတဲ့ခါကျတော့ဖြည်းဖြည်းနဲ့လာရင်လာလို့ချင်းအဆိုင်ကိုအပေါ်တွန်းတင်လိုက်တာပေါ့။တွန်းတင်လို့ရှိရင်အဆိုင်ထဲက acid တွေကပူပြီးတော့စာမျက်ပြင်းနဲ့ပူရောက်တယ်။နောက်တစ်ခုကမျိုးသမီးတဘာဝဟော်မုန်းတွေအဲ့ချိန်မှာအပြောင်းလဲဖြစ်သွားတာပေါ့အဲ့အချိန်ကလည်းအစာမျိုးဝင်ကြက်သားတွေကိုထိခိုက်ပြီးတော့ပို့ပြီးတော့အချင်းပြန်တာပို့ဆိုးစီတယ်နောက်တစ်ခုကတော့ကိုယ်ဝင်ဆောင်တဲ့အချိန်မှာတော့ဒီသွေးလှပတာတွေကပိုများလာတာပေါ့နော်အဲ့ဒီဟာတွေကြောင့်မလို့လေကိုယ်ဝင်ရှိတဲ့အချိန်မှာလူနာတွေကဒီကြီးရတွေလက္ခဏာတွေပို့ပြီးတော့ဆိုးတယ်နောက်ပို့ဆိုးစီတဲ့အကြောင်းအရာတွေကတော့ဒီဘိုက်ကိုပရက်ရှာတက်အောင်လုပ်ခိုင်းတဲ့အကြောင်းတွေအကုန်လုံးကacid တွေတက်တာပေါ့နော် pressure တက်လာလို့ရှိရင် bike ကိုတင်းတင်းကြပ်ကြပ်ဖိတယ်လို့ရှိရင် acid တွေက acid တွေကအပေါ်တက်လာတယ်ဘလို့အချိန်မျိုးကဖြစ်တယ်ဆိုရင်ဝတ်စားကိုတအားကြီးတင်းတင်းကြပ်ကြပ်ဝတ်တာပေါ့နော်အမျိုးသားတွေဆိုလို့ရှိရင်ကပတ်ကိုတင်းတင်းဝတ်တယ်အမျိုးသမီးတွေဆိုလို့ရှိရင်အတွင်းခံတွေကိုတင်းတင်းကြပ်ကြပ်ကြီးဝတ်တာပေါ့နော်တချို့လေဝါညင်တော့ bike seat တွေသုံးတာပေါ့နော် bike seat ကို bike ကိုစီးထားတဲ့အခါကျတော့ bike ကတော့ချက်သွားတယ် acid တွေက acid တွေကအပေါ်တက်လာပေါ့နော်အဲ့ဒါမျိုးတွေကတတိထားနောက်တစ်ခါတချို့ doubtness စီးတာပေါ့နော် doubtness စီးတဲ့အခါကျတော့တော့ဖနစီးတဲ့ခါကြလို့ရှင်ဘိုက်ထဲမှာ pressure တွေတက်လာတယ်။နောက်အစာကိုတခါတည်းအများကြီးစားလို့ရှင်လေ acid တွေအပေါ်တက်လာတယ်။အစာရင်ကသူလက်ခံနိုင်သလောက်ဆိုလို့ရှင်တော့ကိစ္စမရှိဘူး။ပုံမှန်ပကံတဝက်လောက်တပကံလောက်စားတာနေနှစ်ပကံသုံးပကံလောက်စားလိုက်မယ်ဆိုတော့အစာတွေတအားများပြီး acid တွေအပေါ်တက်လာ။နောက်တခါတည်းနဲ့အချိန်တစ်ချိန်နဲ့အများကြီးစားတာလည်းပိုဆူးစီတယ်နောက်ကျန်းမြင်မှာလို့စောင့်နှောင့်ထိုင်တဲ့ဟာလည်းပိုဆိုးတော့နော်ဒီထိုင်ကုန်နဲ့ထိုင်နေဆိုလို့ရှိရင်တော့ bike ကတိတ်ပြီးတော့ pressure မရှိဘူးကျန်းမြင်မှာစောင့်နှောင့်ထိုင်လိုက်ပြီဆိုလို့ရှိရင်တော့ bike ထဲမှာ pressure တွေတက်လာတယ်နောက်ခါကိုကုန်းပြီးတော့ပစ္စည်းမရဆိုလို့ရှိရင်လည်း bike ထဲမှာ pressure တက်လာတယ်နောက်ခါကိုကုန်းပြီးပစ္စည်းမလို့ရှိရင်အဲ့လိုဖြစ်တော့ကျွန်တော်တို့လူနာတွေအကြံပေးတာခါကုန်းပြီးတော့မမနဲ့ထိုင်ပြီးတော့ပစ္စည်းကိုမရင် pressure တက်တာအဲ့ဒါဆိုရင်ကြီးရတယ်လည်းတက်တာမယ်နောက်ခါရွေးကိုလည်းမထိတဲ့ခါနာတာလည်းတက်တာနောက်ပစ္စည်းတွေကအလေးကြီးတွေမရတော့နော်ဥပမာသူအလုပ်သမားတွေပေါ့ပစ္စည်းတအားအလေးကြီးလိုမရတယ်အားဆိုင်ပြီးမရတယ်အဲ့ဒါဆိုရင်ဘိုက်ထဲက pressure တွေတက်လာတယ်အလုပ်သမားမဟုတ်ဘဲနဲ့ပစ္စည်းအလေးမရတော့ဒီအားကစားလုပ်တဲ့လူပေါ့နော် weight တအားတက်ချင်တာပေါ့နော်ကြက်သားတွေတအားလှချင်တယ် six pack တူပါတွေထွက်ချင်တော့ belly တအားရိုက်တော့ belly တအားရိုက်တဲ့ခါကျတော့လည်းဘိုက်ထဲမှာ pressure တွေတက်လာတယ်အလေးတွေတအားမရတော့ပေါ့နော်ကြက်သားကတော့ခံနိုင်တယ်ဘိုက်ကမခံနိုင်ဘူးအဲ့အချိန်မှာလူ acid တွေတက်လာတယ်နောက်ဆေးလိပ်အရန်တောက်တဲ့လူပေါ့နီကိုတင်းပါတဲ့ခါကျတော့တက်တယ်။နောက်အရက်ကိုအလွန်ကျွံတောက်မယ်ဆိုလို့ရှိရင်ဒီရက်ပိုဆိုးတယ်။နောက်ကွန်းစားတာပေါ့နော်။ကွန်းထဲမှာဆေးရွက်ကြီးတွေပါလာမယ်။နောက်ဆေးငုံတဲ့ဟာတွေအဲ့ဒီဟာတွေဒီယောဂါကိုပိုဆိုးစေတယ်။နောက်မတည့်တဲ့ဆေးတွေလည်းရှိသေးတယ်။အဲ့ဒီဆေးတွေရတယ်ပိုဆိုးတယ်။မတည့်တဲ့အစားတောက်တွေရတယ်ဟာကိုပိုဆိုးနိုင်တယ်။အခြားအကြောင်းရင်းတွေလည်းအများကြီးတော့ရှိတာပေါ့နော်။ဒီဟာကတော့အကျန်းအဖြစ်တော့ဒီအချက်တွေကယောဂါကိုပိုပြီးတော့အဆိုးစေပါတယ်။
ောင်းပြုတ်မယ်ဆိုလို့ရှိရင်စီးတွေကတော့ကျွန်တော်လိုလို့ရှင်တော့ပြီးတာပေါ့နော်မလိုဘဲနဲ့တောက်တဲ့ဟာတွေကတော့ဘယ်ယောဂတမမကောင်းလူနာအတွက်လည်းမကောင်းဘောနော်စီးတွေကအတူမှာကောင်းတာရှိသလိုဆိုးတာရှိတာပေါ့နော်ဒီယောဂကိုပို့ဆိုးနိုင်တဲ့စီးတွေကဘိုက်နာပြောက်စီးတစ်ခုဖြစ်တဲ့ antispasmodic ပေါ့နော်အဲ့ဒါတွေတောက်လို့ရှင်တယ်ဒီဟာကိုပို့ဆိုးစီနော်ရင်ပူတိုင်းလည်းဘိုက်နာပြောက်စီးတွေပေးလို့မရအောင်နောက်တချို့ရင်ကျက်ပြောက်စီးတွေပေါ့ပန်းနာရင်ကျက်မှာအဲ dairy filling တို့ amino filling တို့ဆိုတာကျွန်တော်တို့အတွက်တကယ့်ကိုအသုံးတည့်တဲ့စီးတွေပေါ့ရင်ကျက်လူနာတွေအတွက်လည်းအသက်ကြီးစီးတွေဒါပေမဲ့ဒီစီးတွေကခုနပြောတဲ့အစာမျိုးပြင်ကြွက်သားရဲ့အောက်ခြေရဲ့ညှင့်အားကိုသူကယော့စီတယ် relaxation တော့ lower esophagus sphincter ကိုဖြစ်စီတယ်အဲ့တော့ acid တွေပို့ပြီးတော့တက်တယ်တချို့ပိုးသက်စီးတွေက lower esophagus sphincter နဲ့ esophagus ကိုရောင်းစီတယ်အထူးသဖြင့် tetracycline အုပ်စုပေါ့နော် doxycycline တို့ tetracycline တို့အဲ့ဒါတွေပို့ဆိုးစီတယ်အဲ့ဒီစီးမျိုးတောက်မယ်ဆိုရင်လူနာကိုကျွန်တော်တို့ကထိုင်ရဲပဲတောက်ပါစီးတောက်လို့ရှိရင်ရေများများနဲ့တောက်ပါတောက်ပြီးချင်းနာယူဝတ္တနာရီတွေမလဲပါလို့ပြောတယ်တချို့ဆိုအဲ့စီးတွေတောက်တယ်တောက်ပြီးနောက်3-4ရက်လောက်နေတော့ကျွန်တော်တို့ရှိရောက်လာတယ်နော်အဲလက်ချောင်းနာတယ် acid ထွက်တယ်မိကြည့်တဲ့အခါကျတော့ဘာတောက်ထားလဲ doxycycline tetracycline ဆိုတော့မှန်မြောင်းနဲ့ကြည့်တော့လေအနာတွေတွေ့တာပေါ့နော်ဆိုတော့အဲ့ဒီဟာတွေတောက်မယ်ဆိုရင်အဲ့ဒီပုသက်စေအုပ်စုကတော့ဒီကြီးရာတွေကိုပို့ဆိုးစေတယ်အကိုက်ခဲပြောက်စီးတွေရာလေဒီယောဂပို့ဆိုးစေတယ်အကိုက်ခဲပြောက်စီးရာတော့ကျွန်တော်လည်းမျိုးစုံသုံးတာပေါ့နော်ခေါင်းကိုက်တယ်လို့ခါကိုက်တယ်လို့အဆင့်မြင့်တွေကိုက်ရင်ဒါတွေကတော်တော့ကိုအရေးကြီးတဲ့ဆေးတွေပေါ့နော်အဲဆေးတွေမှာတချို့လူနာတွေမှာပူဆိုးသေးတယ်နော်သွေးကြဲဆေးတွေပေါ့သွေးကြဲဆေးတွေမှာ aspirin အုပ်စုအားတွေဒီယောဂကိုပူဆိုးသေးတယ်တော့သွေးကြဲဆေး aspirin ရဲ့အကိုက်ခဲပျောက်ဆေးအုပ်စုတွေတွေကတော့ကျွန်တော်တို့ကလွယ်လွယ်ကူ NSAID လို့ခေါ်တာပေါ့နော် non steroidal anti inflammatory drugs ဥပမာဆိုလို့ရှိရင်တော့ diclofenac တို့ ibuprofen တို့အဲဒီဆေးတွေကဒီယောဂကိုပို့ပြီးတော့ဆိုးစီတာပေါ့နော်ဒါပေမဲ့ဒီဆေးတွေကလည်းကောင်းတာလည်းအများကြီးရှိတာပေါ့နော်ခါကိုက်တယ်လို့ခေါင်းကိုက်တယ်လို့ဆိုလည်းဒါအသုံးတည်တယ်ဟောတန်တက်ပါတဲ့အာဆေးတွေပေါ့အိုင်ယွန်ပါတဲ့ဆေးတွေကလည်းဒီယောဂကိုပို့ဆိုးစီတယ်နောက်တစ်ခါ high dose vitamin C တွေပေါ့နော် vitamin C ဆိုတော့ ascorbic acid ပဲပေါ့ acid ကိုများအောင်လုပ်လိုက်လို့ရှိရင်ပို့ပြီးတော့ဆိုးတာသူဖြင့် covid ကာလမှာကိုယ်ကအားကောင်းအောင်ဆိုပြီးတော့ vitamin C တွေတောက်ကြတယ်နောက် vitamin C တွေကလည်းကြော်ညာတာပေါ့နော် vitamin C တောက်ရင်တော့ကိုယ်ကအားကောင်းတယ်နာစီချောင်းစုပျောက်တယ်တပြင်းယောဂါတွေကာကွယ်တယ် stress တွေလျော့စေတော့ရိုးရိုးမဟုတ်တော့ဘူးဗိုက်တာမင် C high dose ဆီပေးကြတာနော်900လို့1000လို့တကယ်တည်းခန္ဓာကိုယ်မှာလိုတာကဒီနေ့ကို daily တော့ကမ်းရမယ့်50လောက်ပဲလိုတာပေါ့နော်အများကြီးတောက်တဲ့ခါကျတော့ဒီဗိုက်တာမင် C တွေကဘယ်တဲ့ပါရော C တွေပါတော့ C တွေပါတဲ့ခါသူ့ရဲ့ဆိုးကျိုးနဲ့ C တွေမှာကြောက်တဲ့တိုင်းဖြစ်တယ်အစာရင်ဘက်ကတော့အစာရင် acid တွေပုံများတော့အစာရင်ရောင်တာအစာပြေပြေရောင်တာတွေပုံဖြစ်တယ်အဲ့တော့ဗိုက်တာမင် C ကိုလည်းလိုရင်လိုသလောက်ပဲတောက်တာကောင်းတာပေါ့နော်အောက်စိတ်ကြယောဂပျောက်စီးတွေပေါ့နော် Nexi 2လို့ပြောရတယ်အဲ့ဒါလေ lower esophagus sphincter ရဲ့တက်သားညှင့်အားကိုသူကညော့နေစီတယ်အဲ့တော့စိတ်ကြယောဂတော်တော်ကောင်းတယ်ဒါပေမဲ့အဲ့လိုလူနာတွေကပို့ပြီးတော့အချင်းပြန်တာပို့ဆိုးတယ်နောက်သွေးရောယောဂမှာသုံးတဲ့တချို့စီးတွေပေါ့ especially calcium channel blocker amlodipine လို့ဟာမျိုးတွေရတယ် lower esophagus sphincter relaxation ဖြစ်စေလို့ဒီယောဂကိုပို့ဆိုးသူကအချမ်းစီးတွေလည်းအများကြီးတော့ကြည့်သေးတာပေါ့နော်ဒီလောက်အကျန်းမြင့်လောက်သိရမယ်ဆိုတော့လုံလောက်မယ်လို့ထင်ပါတယ်ဒါတော့ဒီစေခန်းနေမှာဆိုလို့ရှိရင်ဒီလူနာတွေကဘာအစားတောက်တွေစားရမလဲဆိုပြီးတော့အမေအများဆုံးမေးခွန်းနေဖြစ်ပါတယ်။ဒီဆက်ချင်းပြန်တဲ့ယောဂလက္ခဏာရှိတဲ့လူတွေကကြတော့ဒီအစားတောက်ထဲမှာဆိုလို့ရှိရင်အရန်ချင်တာအရန်ဆက်တဲ့အစားအစာတွေကိုရှောင်ရမှာဖြစ်ပါတယ်။နောက်ငရုတ်ကောင်းနေခရမ်းချင်သီးတို့ပဲမျိုးမျိုးဒီအရန်များတဲ့အစားအစာတွေဥပမာအဖြစ်စီပြန်ဟင်းနေစီဖြစ်ကြော်ထားတဲ့အစားအစာတွေရှောင်ရမှာဖြစ်ပါတယ်။နောက်ဒီနေတရဝဟင်းနေထဲမှာပါတဲ့ချက်တွန်ဖြူတို့ချက်တွန်နီတို့အဲ့ဒါတွေကိုတချို့ကဒီတိုင်းလေးကြောင်ဆိုပြီးအများကြီးစားတဲ့လူတွေရှိပါတယ်။အဲ့ဒါမျိုးကမလုပ်တတ်ပါဘူး။နောက်ကွန်ဆက်လေးအရက်ဒီမဆလာများတဲ့အစားအသောက်တွေရှောင်ရမှာဖြစ်ပါတယ်။ကစနာဝင်းပြောသလိုပဲပေါ့နော်ခုနအစားတောက်တွေဖြစ်တယ်ပြီတချို့ချောကလက်တို့လေ gas ပါတဲ့ဟာတွေဒီမှာကျွန်တော်တို့အတောက်များတဲ့ Coca-Cola တို့သူတို့ရှင်ကတော့ချောကလက်လည်းအစားများတာပေါ့နော်ချောကလက်ကလည်းဒီရောက်ပူဆိုးစီတယ်နောက် caffeine ပါတဲ့ဟာတွေပေါ့လေတဖိတ်ရည်တို့ coffee တို့လက်ဖက်တို့ unicorn ခါခါတွေရာလေးပို့ပြီးတော့ဆိုးစီတယ်နောက်လင်းညင်းတို့ဖာလာတို့တစ်ကြဘူးတို့ပိယုတ်ပူတဲ့ဟာတွေအကုန်လုံးပေါ့ဒီရောက်ပို့ပြီးတော့ဆိုးစီတယ်citric acid များတဲ့အရည်တွေပေါ့လိမ္မော်ရည်တို့တံမြာရည်တို့ကဒီယောဂကိုပို့ပြီးတော့ဆိုးတယ်
Now, to do Jajawe, the Kenyan lean at the Tari Sato, the yoga posuri, Toma Toma Bare, Kemigate Kua, Essel Bare, Lua, so we spend our day to a realization piece of children are solution or posuri, Runang Amaro, Kenyan the other Atone, chocolate at Asare, Lapi Jarra Dura, Morning to the Lapi Doctor, Nigin Jarre, copy doubt. Now, the root doubt are. Portion at Aji, General Doubt or the P quickly to deliver to Ramakoji to Quello, Pete Doubt, strong and pit. But the root of American experience to bear strong by the Maja, General Su, Matang, and Sit the Amyarabo. Rokuna doesn't know when she's out. Asan Doga, the Roygo Yau tea. But the children are a solution, General Yalla, Yala and Mila and Basales, Munia, Malashango, Malahi, Jakai Munti. Now General Rua, a chance I don't know. Malay Chinganzet, Malay Dono, Yoga, Obido, Susie, Sato di Bono, a Chitelusin or Sadu do Yavare, Yoga, Shin, or Neva Singing Midosa, Shaw Savono. No, the Yoga Pin. Now said the Sujuri Bashi days. The Lua Soviets made a Matana Pitaka, Estinate Tea Light, Yawn Light, Horn Light, Amayo Light, Pit Light, Charaka, some people are Chinna. Chain up to Mua Camabon, General Jagarada of Bacolis, benign lua, so we just stretch out, no stretch out of Corabo. Can Sadam Pit a chin at a sheet, and our general malignant lua, so we stretch out of Corabo. No, now Kanakana, Yaune, and Napito Eduia, three and video children, and went and made it war. Now, a Nali Pit like Twitter like Nali Pit like Twitter, Dibitan, and children, three and nail. Now, Sam Yu, Yaune, so we judge the pit. တိတ်ကြလာလို့ရှင်တော့ဒီယောဂါကကင်ဆာကိုဖြစ်နိုင်တယ်။ဒါကင်ဆာရဲ့ရှိပြီးကြီးရဒီနာဗာရက်အဆိုဘိကတ်ဆိုဖြစ်တယ်။ဗာရက်အဆိုဘိကတ်ကကြာလို့ရှင်အဒီနိုကာစီနိုမောဒယ်လိုအဆိုဘိကတ်ဖြစ်တာပေါ့နော်။ဒါဒီပြင်ဆိုဂျူရီလည်းရှိသေးတာပေါ့နော်။ဗာရက်ရှိလဲဆိုအက်စ်ထရာအဆိုဘိကတ်စင်ပတန်တွေဖြစ်တဲ့နားကိုသွားထိတာတို့ပါးစပ်ကိုသွားထိတာတို့တမင်ညာကိုသွားထိတဲ့ဆိုဂျူရီ
တော့ခါရှက်ဝင်နိုင်တဲ့နည်းလမ်းများကတော့ဒီယောဂလက္ခဏာနဲ့သက်ဆိုင်တဲ့မိခွန်းတွေကိုမေးမြန်းပြီးတော့ဒီယောဂရှာဖွေနိုင်ပါတယ်။နောက်အစာအိမ်ဆေးဖြစ်တဲ့ဒီ acid ကိုနည်းစေတဲ့သေးပေးပြီးတော့ယောဂလက္ခဏာတက်တာလားမတက်တာဘူးလားပြန်လဲသုံးသက်ခြင်းအဖြစ်လဲဒီယောဂရှာဖွေနိုင်ပါတယ်။နောက်တစ်ခုကကြတော့ဒီအစာအိမ်မှန်မြောင်းကြည့်ခြင်းအဖြစ်ဒီအစာအိမ်နဲ့စာမျိုးတွေပြောဆက်တဲ့နေရာမှာရောင်လားမရောင်ဘူးလားအဲ့ဟာတွေကြည့်ခြင်းအဖြစ်လဲဒီကြီးရသည်ရှာဖွေနိုင်ပါတယ်။နောက်တစ်ခုကကြတော့24နာရီဒီ acid တိုင်းတာပေါ့နော်။ Esophageal pH monitoring လို့ခေါ်ပါတယ်။ probe လေးပေါ့နော်။နှာခေါင်းကနေထည့်ပြီးတော့24နာရီအစာရင်ထဲက acid တွေအစာမျိုးတွေပြုံကိုကန်တက်လားမတက်ဘူးလားဆိုတဲ့တိုင်းတာတာဖြစ်ပါတယ်။နောက်တစ်ခုကကြတော့ဒီအစာမျိုးတွေပြုံရဲ့လှုပ်ရှားမှုပေါ့နော်။လှုပ်ရှားမှုမှန်လားမမှန်လားကိုတိုင်းတာခြင်းအဖြစ်လဲသိနိုင်ပါတယ်အဲ့ဒါကဘာလို့ခေါ်လဲဆိုတော့ high resolution manometry ဆိုတဲ့ဒီလှုပ်ရှားမှုတိုင်းတာတဲ့ method နဲ့ယောဂရှာဖွေနိုင်ပါတယ်နောက်တစ်ခုကကြတော့အရင်ဟိုးအရင်ကလေးရလဲဆေးရုံမျိုးပြီးတော့ဓာတ်မှန်ရိုက်ခြင်းအဖြစ်လဲရေရွယ်ဆွဲလို့လို့ခေါ်တာပေါ့နော်အဲ့ဒီအဖြစ်လဲယောဂကိုရှာဖွေနိုင်ပါတယ်ရှင်ဒါထဲမှာကျွန်တော်နည်းနည်းလေးဖြတ်ပြီးတော့ဒေါက်တာဝင်းပြောတာလေးဖြည့်ပြောလို့ရှင်လေအဲ့ဒီမှာလှုပ်တဲ့ဟာတွေတော်တော်များများအခုဒေါက်တာဝင်းပြောသွားတဲ့မှန်မြောင်းကြည့်တာလဲကျွန်တော်တို့ဗမာပြည်မှာဆေးဥစဉ်ကအကုန်လုံးမှာလုံနိုင်ပါတယ်เนาะနောက် acid တိုင်းနေဟာပေါ့ esophageal pH တိုင်းတာတွေ့လို့ဟာ pH တိုင်းတာတော့လောလောဆယ်ရန်ကုန်ဆေးဥကြီးတစ်ခုပဲရှိပါသေးတယ်ရန်ကုန်ဆေးဥရဲ့ဆိုင်ငန်းဌာနမှာတစ်ခုပဲရှိသေးတယ်နောက်အစာမျိုးကြက်သားညှိအားတိုင်းတာပေါ့တကဘာလုံးမှာသုံးတယ် high resolution manometry with impedance and pH ပေါ့เนาะအဲ့ဒါလေလောလောဆယ်ရန်ကုန်ပြည်သူ့ဆေးဥကြီးမှာရှိတယ်သင်္ကန်းကျွတ်မှာရှိတယ်မန္တလေးပြည်သူ့ဆေးဥကြီးအဆိုင်ငန်းဌာနသုံးခုမှာပဲရှိတယ်အပြင်ပုဂ္ဂလိကဆေးဥကြီးမှာတော့ဒီဟာတွေကလုံးဝမရှိသေးဘူး pH တိုင်းတာရော manometry ရောလုံးဝမရှိသေးဘူး variant ကတော့ဆေးဥနယ်မှာရတာပေါ့နော်အခုပုဂ္ဂလိကဆေးဥတစ်ခုကတော့ manometry ကိုသူတို့စပြီးတော့ဝယ်နေပြီဝယ်နေတော့တေချာဖတ်တတ်အောင်တော့ဆက်ဝယ်တဲ့ခါကျတော့ရှင်ကျွန်တော်ရန်ကုန်ဆေးဥကြီးမှာရှိတဲ့အချိန်တော့ဟိုဘက်က technician တွေခေါ်ပြီးတော့ကျွန်တော် train လုပ်တာပေါ့နော် technician ကလာတယ်ဆက်တွေကိုကျွန်တော်တို့ပြပေးတယ်တော့ရန်ကုန်ဆေးဥကြီးမှာရှိတဲ့ဆရာဝန်အကုန်လုံးကတော့ဒီဆက်တွေကိုကျန်းကျန်းကျန်းတက်တယ်သုံးနေသုံးတက်တာပေါ့နော်နောက်တစ်ခါပို့ပြီးတော့ training ရအောင်လို့ဆိုကျွန်တော်တို့တယောက်ကိုဒေါက်ထရိတ်တယောက်ကိုအိန္ဒိယကိုလွတ်တယ်တို့အောက်ပိုင်းအင်းနမနူမထရီသူသွားပြီး training လာတာပေါ့နော်နောက်အခုတယောက်လည်းသွားနာပေါ့နော်ဒီ upper
အဆောပြေမင်းနမထီကိုသူသုံးလာသွားတာပေါ့နော်တော့ training သွားနေလူတွေရှိတယ်လောလောဆယ်တော့ရန်ကုန်ပြည်သူစေုံကြီးရေတင်ငန်းညွန်ပြည်သူစေုံကြီးရေမန္တလေးပြည်သူစေုံကြီးမှာရှိတယ်အဆိုင်ဦးတန်းချန်ဌာနတွေမှာရသေးတယ်အပြင်စေုံတွေမှာလုံးဝမရသေးပါဘူးအပြင်စေုံတခုကတော့စပြီးတော့ဒီဆက်ကိုစပြီးတော့ဝယ်နေပြီနောက်တစ်လလောက်ဆိုတော့အပြင်စေုံစည်းကမ်းဒီမှာရနိုင်မယ်လို့ထင်ပါတယ်ခုနပြောသလိုရေဒီ acid diner တို့ manometry နဲ့ပတ်သက်ပြီးတော့ဒေါ်စန္နာဝင်းကdoctorate ကိုဒီဘွဲနဲ့ယူထားတာပါခင်ဗျာဟုတ်အဲအဲ့ဒါလေးမတိုင်ခင်ဒေါက်တာဆန်ဝင်းပုံလေးနဲ့ကျွန်တော်တို့နည်းနည်းလေးရှင်းပြပြပါလိုက် manometry တို့ဘာလေးတွေနည်းနည်းလေးရှင်းပြပြပါလားပုံလေးတွေနဲ့ဟုတ်ကဲ့ပါရှင် manometry တိုင်းထားတဲ့ probe ကကြတော့ဒီပုံထဲမှာ power point ထဲမှာပြထားတဲ့အတိုင်းပါပဲသူကဘယ်ကနေစထည့်လဲဆိုတော့နှာခေါင်းကနေထည့်ပြီးတဲ့အခါကျတော့အစာမျိုးတဲ့ပြွန်နဲ့အစာအိမ်ဂျန်ရှင်ပေါ့နော်ဆက်တဲ့နေရာနားမှာထားပြီးတော့တိုင်းတာပါတယ်အဲ့လိုတိုင်းတာတဲ့အချိန်မှာကျတော့လူနာကိုရေတောက်ခိုင်းရပါတယ်ရေတောက်ပြီးတော့သာမျိုးတဲ့ပြုံရဲ့လှုပ်ရှားမှုပေါ့နော်ကောင်းကောင်းမွန်မွန်လှုပ်ရှားရလားတချို့ကကျတော့လှုပ်ရှားမှုကနင်းနေတာမျိုးလည်းရှိတတ်တယ်တချို့ကကျတော့ low surface sphincter လို့ခေါ်တဲ့ဟာမလုံတာရှိရဲ့တချို့ကကျတော့တအားညှစ်ထားတာတွေရှိတာပေါ့နော်အဲ့ဟာတွေတီတီချာချာတိနိုင်အောင်ဆိုလို့ရှိရင်ဆိုဖီဂျက်မနိုမက်ထရီကိုတိုင်းတာခြင်းအဖြစ်တိနိုင်ပါတယ်။အဲ့ဒါဆိုရင်ဒေါက်တာနော်အဲ့ဒါဒီမှန်မြောင်းကြည့်တာ ਨੇ ဘယ်လိုပွားလဲမသိဘူး။မနိုမက်ထရီလောက်တာမှန်မြောင်းကြည့်လို့ဗစက်ကအထိုးထည့်တာလားမသိဘူး။ဒီဆိုဖီဂျက်မနိုမက်ထရီကကြတော့နှာခေါင်းထဲကနေမှတစ်ဆင့်ပြွန်လေးကိုထည့်ပြီးတော့ကြွက်သားရဲ့လှုပ်ရှားမှုကိုတိုင်းတာခြင်းဖြစ်ပါတယ်။သူကတော်တော်ကြီးကြီးလားမသိဘူးနော်။သူကကြတော့ဟုတ်ကဲ့လုံးဘက်ကကြတော့3မီလီမီတာလောက်ပဲရှိပါတယ်။အဲ့ဒါဆိုတော့ဟောလောက်ပဲရှိမှာနော်။ဒီနှာခေါင်းပိုက်ထဲတောင်ပဲရှိမှာပေါ့နော်။နှာခေါင်းပိုက်အရွယ်စားလောက်ပဲရှိပါတယ်။အဲ့ရလည်းမဟုတ်ဘူးပေါ့။ထိုင်ရက်ပဲလူနာကိုထည့်ရမှာပေါ့နော်။ဟုတ်ကဲ့။စေယုံကြီးတက်ဖို့လိုသေးတာမြေလူနာကနော်။အဲ့ဒါလုတ်တဲ့ခါကျတော့စေယုံတက်ဖို့မလိုပါဘူး။ OPD အနေနဲ့စမ်းတက်မဲ့အချိန်မှာခဏလာပြီးရဲ့အခါကျတော့တိုင်းတာလို့ရပါတယ်။တိုင်းတာတာကျတော့နိုင်ဝက်လောက်ပဲ။ဩနိုင်ဝက်လောက်အချိန်ပေးလိုက်လို့တော့ပြီးပါပေါ့နော်။ဟုတ်ပါရှင့်။ဟုတ်ကဲ့။နာလားမသိနော်နှာခေါင်းပိုက်ထည့်တဲ့ခါကျတော့လူနာတွေကလည်းသိကျင်တယ်ဒါလို့ရင်နာမှာလားဆိုတဲ့ခါကျတော့လေနှာခေါင်းပိုက်ထည့်တဲ့လောက်ပဲခံစားရပါတယ်အရင်တော့မနာကျင်ပါဘူးကျမတို့လည်းမထည့်ခင်ပေါ့လေဒီနှာခေါင်းထဲကိုထုံစည်လေးထည့်ထားပြီးတော့မှပဲဒီပြွန်လေးကိုထည့်တာမဟုတ်ဘူးနော်ရိုးရိုးဒီတိုင်းကြီးထိုးထည့်လိုက်တာမဟုတ်ဘူးနဲ့နှာခေါင်းကိုထုံစည်လေးတစ်ချာတုပ်မယ်ဒီပိုက်ကိုလည်းထုံစည်လေးတစ်ချာတုပ်ပြီးတော့နှာခေါင်းပိုက်ထည့်သလိုမျိုးဖြည်းဖြည်းထည့်သွားမယ်ဆိုရင်လူနာလည်းမျိုးချမျိုးချဆိုရင်ဘာမှမနာဘူးပေါ့နော်။နာကျင်ချင်းတော့မရှိပါဘူး။နည်းနည်းလေးကတိအောင်လို့နှာခေါင်းပိုက်ထည့်တော့ရှိမှာပေါ့နော်။မှန်မြောင်းထည့်သလိုလေသူကစူစူဝါးကြီးမဟုတ်ဘူးပေါ့နော်။ဟုတ်ကဲ့။ဇေယျစကားကြတော့ဘယ်လောက်လောက်ရှိလဲမသိဘူး။ကျွန်တော်ယူရီးယားကိုလူနာတွေလွှတ်တဲ့ခါကျတော့အစောပိုင်းကျမယ်နူမထီလို့လို့ရှိရင်သိန်း90လောက်ကုန်တယ်လို့ပြောတယ်။ကျွန်တော်တို့ရှိမှာဇေယျဘယ်လောက်ရှိလဲမသိဘူးနော်။အစိုးရဆေးုံဆိုတော့တက်တော့တက်တာမှာပေါ့နော်။အကျန်းအဖြစ်တော့ဘယ်လောက်လောက်ကုန်လဲမသိဘူးလူနာတယောက်ကလေဟာသူဟာဆေးရုံမှာတော့ဒီစက်တရားကအစိုးရအနေမှာဝယ်ပေးထားခြင်းဖြစ်ပါတယ်နောက်ပြီးတော့စံတက်တဲ့ပစ္စည်းကိရာကလည်းဒီမနိုမက်ထရီအတွက်ဆိုလို့ရှိရင်ပိုးတက်ပြီးတော့ပြန်ပြန်သုံးလို့ရပါတယ်ရှင်တို့အပြင်မှာလုပ်မယ်ဆိုလို့ဆရာမရသေးဘူးယူရီးယားမှာတော့လုပ်မယ်ဆိုတော့အနည်းဆုံးသိန်း50လောက်အဲ့ဒါကစစ်တာပဲရှိသေးတယ်ဆရာဝင်ရဲ့ဖတ်တယ်ဟာမပါဘူးနော်အခုရန်ကုန်ပြည်သူ့ဆေးရုံကြီးမှာတော့အစိုးရကစက်တွေဝယ်ထားပြီးတော့ဆောင်ဆံမတွေကတော့အခမဲ့လုပ်ပေးတယ်ပစ္စည်းရတယ်အစိုးရပေးထားတဲ့အတွက်နောက်ဖတ်တဲ့အခါလေဆောင်ဆံမကတော့ဘယ်တော့မှမယူပါဘူးအပြင်မှာဆိုရင်တော့ပေးရမှာပေါ့နော်ဒီဟာကိုဖတ်တဲ့အတွက်ပဲပေးရမှာပေါ့နော်အဲ့တော့ဒေါ်စန္ဒဝင်းပြောပုံရဆိုပြီးတော့ဒီပိုက်ကတည်တည်လေးပဲနာလာကျင်တာလည်းမရှိဘူးနာယူဝက်လောက်ဆိုရင်အစာမျိုးမျိုးကြွက်သားရဲ့အပေါ်ကြွက်သားမကောင်းတာလားအလေမကောင်းတာလားအောက်ပိုင်းမကောင်းတာလားအောက်မှာမလုံတာလား acid တွေကောင်းမကောင်းလဲသိမှာပေါ့နော်နောက်ကုန်ကြမ်းစည်းကတော့အစိုးရစိတ်ုံဖြစ်တဲ့အတွက်ဘာမှတော့ကိုထဆောင်ပေးစရာမရှိဘူးပေါ့နော်ဆရာဝန်ဆရာမတွေကတကားကြည့်ပေးတာပေါ့နော်အားတော့မအားဘူးပေါ့ဆရာဝန်ဆရာမတွေကဒီအလုပ်လုပ်ဖို့အတွက်ကလည်းမှန်မြောင်းနေရတယ်အများကြီးကြည့်ရတယ် OBD လည်းအများကြီးကြည့်ရတယ် ERCB လုပ်ရတယ် EUS လုပ်ရတယ်စာသင်ရတယ် round ရတယ်ဆိုတော့မအားတဲ့အကြားတွေကနေပြီးတော့ဒီ manometry ကိုလုပ်ပေးတာပေါ့နော်ဆိုတော့အစိုးရဆေးရုံမှာတော့ရတယ်ဈေးကတော့လောလောဆယ်ကျွန်တော်တို့က FOC ပေါ့နော်အပြင်မှာလုပ်မယ်ဆိုတော့ဘန်ကောက်မှာ350ဆိုကျွန်တော်ဘာမှပြင်မှာတော့330နဲ့20လောက်သွားလိမ့်မယ်ထင်တယ်ဆရာဝန်အခကတော့ဘယ်လောက်ဖြစ်မလဲတော့မသိဘူးเนาะသူများနိုင်ငံမှာတော့စေးဘိုးဝါကခေါ်တာပေါ့เนาะစေးဘိုးနဲ့ဝါကအတူတူပဲเนาะစေးဘိုးက350ဆိုရင်ဝါကလည်း350လောက်ယူတာပဲเนาะအဲ့တော့ဒီမှာတော့ဆရာဝန်ကြီးရဲ့စံသက်ခအလုံးကိုဈေးပေါ်ပါတယ်စေးဘိုးဘယ်လောက်ပဲများများဆရာဝန်ကတော့ဗမာပြည်ရလူနာတွေရဲ့အခြေအနေကြည့်ပြီးတော့အနည်းဆုံးပဲယူလိုက်ကြတာများပါတယ်ခင်ဗျဟုတ်လူဆန်ဝင်ကျန်တာလေးတွေဆက်ရှင်းပြပြီးပုံလေးတွေကျွန်တော်တို့ဟုတ်အခု
PowerPoint มาပြထားတဲ့ပုံလေးကတော့စာမျိုးလေးပြောမှာ acid တွေအပေါ်ကန်တက်လားမတက်ဘူးလားဆိုတာတိုင်းတာတဲ့ပုံလေးဖြစ်ပါတယ်။သူကကြတော့ခုန manometry လုပ်တဲ့ပြွန်ထက်ထေးငယ်တာပေါ့နော်။သူကလည်းနှာခေါင်းထဲကနေမှထည့်ပြီးတဲ့အခါကျတော့ဒီအစာမျိုးလေးပြွန်နဲ့အစာအိမ်နဲ့ဆက်တဲ့နေရာလောက်ကနေစပြီးတော့တိုက်တာခြင်းဖြစ်ပါတယ်။သူကကြတော့တအောင်နဲ့ထည့်လို့မရပါဘူး။24နာရီထားပြီးတော့မှတိုက်တာရမှာဖြစ်ပါတယ်။24နာရီမှာဒီကပတ်လေးပေါ့နော်ဒီမှာပြထားတဲ့ကပတ်လေးပတ်ထားပြီးရဲ့အခါကျတော့သူ့ကိုစာရွက်ထဲမှာမှတ်ရပါရဲ့လူနာကနေမှလीဘယ်အချိန်မှာယောဂလက္ခဏာပြလဲပေါ့နော်နောက်အဲ့သူဘယ်အချိန်မှာလှဲအိတ်နေတာလဲသမင်းဘယ်အချိန်စားလဲရေဘယ်အချိန်တောက်လဲလှဲအိတ်မှာမှာအိတ်ပျော်တာလားအိတ်မပျော်ဘူးလားအဲ့ဟာတွေကိုသူကစာရွက်လေးထဲမှာသူ့ရဲ့ဒီတိုက်နေတဲ့အချိန်24နာရီအတွင်းမှာသူလှုပ်ရှားတဲ့ဟာတွေကိုအကုန်လုံးမှတ်တမ်းမှတ်ရပါတယ်။မှတ်ပြီးတဲ့အခါကျတော့24နိုင်ပြည့်သွားလို့ရှိရင်ကျတော့ဒီပစ္စည်းကိရိယာကိုပြန်ဖြုတ်ပြီးတဲ့အခါကျတော့ကွန်ပျူတာနဲ့ဆက်ပြီးတော့ဒီခုနကသူ့ရဲ့ diary ပေါ့နော်။တနေ့တာလှုပ်တဲ့ဟာတွေကိုပြန်ပြီးတော့မှတ်တမ်းကွန်ပျူတာထဲထည့်ရပါတယ်။ထည့်တဲ့အခါကျတော့မှသူ့ရဲ့ program နဲ့မှသူကနေမှဒီ acid တက်တာပုံမှန်မှာလဲလူတိုင်းမှာ acid 24နိုင်မှာဆိုလို့ရှိရင်အပေါ်ကိုကန်တက်နိုင်ပါတယ်။ဒါပေမဲ့သူကြီးရသည့် patient တွေကကြတော့သူကပို့ပြီးတော့ကန်တက်တာရှိပါတယ်။တချို့ကကြတော့ acid ကန်တက်တဲ့အချိန်မှာယောဂလက္ခဏာနဲ့ရတဲ့လူရှိရယ်။တချို့ကကြတော့ acid ကန်တက်တဲ့မတက်တဲ့ယောဂလက္ခဏာရတဲ့လူရှိရယ်ပေါ့နော်။အဲ့ဒါမျိုးကကြတော့နောက်ထပ်ဆက်ချင်းပြန်တယ်လို့ပြောပေမဲ့တချို့ကတကယ်ဆက်ချင်းပြန်တာမဟုတ်ပဲနဲ့သူ့ရဲ့အစာမျိုးရဲ့ပြွန်က hyper sensitive ဖြစ်နေတဲ့လူမျိုးတွေလည်းရှိပါတယ်။တချို့ကြတော့အပေါ်ကိုတကယ်မကန်တက်ပဲနဲ့သူကယောဂလက္ခဏာခံစားနေရတဲ့လူမျိုးတွေရှိပါတယ်။အဲ့ဒါမျိုးကြတော့ functional acid happen လို့ခေါ်ပါတယ်။ရင်ပူတယ်ဆိုတော့ကျွန်တော်တို့ကတော့ဆက်ချင်းပြန်တယ်လို့ဆရာဝန်ကြီးအကျဉ်းအဖြစ်သတ်မှတ်လိုက်တာပေါ့နော်။တကယ်ကြောင့်လည်းဆက်ချင်းပြန်စီးပြီးရင်သက်တာမှာမသက်လည်းမသက်တာဘူး။အဲ့လူနာတွေကိုယ်ကတအားခက်တာ။အဲ့တော့ manometry ဆိုတော့ねကျွန်တော်တို့တိုင်းနိုင်လူနာအတွက်အကျိုးရှိတာပေါ့နော်။manometry ဆိုတော့ခုနကဒေါ်စနာဝင်းရှင်းပြသလိုပဲဇက်ကနေအစာရင်မှန်ပြောင်းထည့်သလိုမဟုတ်ဘူးထိုင်ရကလေးပဲနှာခေါင်းပိုက်လိုမျိုးထည့်ရတာနာရီဝက်လောက်ဆိုရင်အဲ့ဒါပြီးသွားပြီပေါ့နော်နောက်တစ်ခါအဲ့ဒါတင် acid ကိုကျွန်တော်တိုင်းပြလို့ရတယ် acid ကိုတိုင်းဖို့ကျတော့24နာရီတိုင်းရတော့ acid တိုင်းတဲ့ဟာလည်းနှာခေါင်းထဲရပဲထည့်တယ်အဲ့သူ့ဟာကျတော့ခုနကနှာခေါင်းပိုက်ရဲ့ငါးဘုံတစ်ဘုံလောက်ပဲရှိတော့တယ်တည်တည်လေးပဲထည့်ထားပြီးလူနာ24နာရီရတယ်လေးတက်ထားသူတကယ်ရင်ပူတဲ့အချိန်မှာဆက်မှာတကယ်လေး acid က pH 4အောက်ကိုကျသွားအဲ့တော့မှဒါတကယ်ကိုစချင်းပြန်တဲ့ယောဂါလို့သတ်မှတ်လို့ရတချို့လူနာကစချင်းပြန်တဲ့ယောဂါအစ်စ်မဟုတ်ဘူးဒီဘာခေါ်လဲဆိုရင် functional heart band လို့ခေါ်တာပေါ့နော်အစ်စ်တကယ်မများပဲနဲ့သူက heart band ဖြစ်နေတာအဲ့ဒါပိုတောင်ကုောက်ခက်သေးတာပေါ့နော်နောက် hyper sensitive esophagus ဆိုတော့အဲ့တော့ဒီ esophagus မှာပဲ specialize လုပ်မယ်ဆိုလို့ရှိရင်အဲ့ယောဂါတွေကိုသိနိုင်တဲ့ဟာတွေကအများကြီးပဲပေါ့နော်သူများတွေမှာတော့ heart band ကိုကုအထူးကုတဲ့ဟာတသက် esophagus ကိုကုတဲ့ဟာတသက် stomach ကိုကုတာတသက်ကိုယ်လုံးကုတာတက်ကျွန်တော်တို့ရှိမှာတော့ကျွန်တော်တို့တွေပဲအကုန်လုံးကိုလုပ်နေရတာပေါ့နော်နောက်ပိုင်းလူများလာရင်တော့အဆိုဖိကတ်ဆိုတက်တက်တယောက်ကကြည်နောက်ကိုလုံးကိုတယောက်ကကြည်ပေါ့နော်အဲ့တော့ဒီနေ့ဟောပြောပွဲကိုကျွန်တော်ဒေါ်စနာဝင်းကိုဘာလို့ဖိတ်လဲဆိုဒီဟာတွေကိုသူပဲရှင်းပြနိုင်တယ်ကျန်တဲ့လူတွေကသူ့လောက်မရှင်းပြနိုင်ဘူး pH ကိုသူကိုယ်တိုင်တကယ်လုပ်လာတာအော်သူဒေါက်ထရိတ်စတဲ့တုန်းကကျွန်တော်တို့ခေါင်းစဉ်စဉ်းစားတော့ဒီ acid ကိုတိုင်းကြမယ်ပေါ့တိုင်းကြမယ်ဆိုဆက်ကိုမာတယ်ဆက်ရောက်လာတယ်အဲ့ဆက်ကပြတ်သွားပြီဆိုလို့ရှိရင်အဲ့ခုနပြောတဲ့ procreate ပြတ်သွားရင်ကျွန်တော်တို့မှမရှိတော့ဘူးဒေါ်စနာဝင်းလုံနေတန်းတန်းနဲ့အဲ့ procreate ကပြတ်သွားတယ်ပြတ်တော့ကျွန်တော်နိုင်ငံသားကိုမှားရတယ်မှားပြီးတော့အဲ့ procreate ရောက်တော့မှပဲဆက်နိုင်တယ်အဲ့ procreate ကလည်းကိုယ်ပစံတွေကိုစိုက်ရတာဟောဒေါက်ထရိတ်တယောက်ဖြစ်ဖို့ဆရာဝန်တယောက်ဖြစ်ဖို့တော့ဆရာဝန်ဘက်ကတော့အများကြီးအားစိုက်ရတာပေါ့နော်ဟောအဲ့ချိန်မှာအဲ့ procreate မရရင်တော့ဆက်လဲလုပ်လို့ရမှာမဟုတ်ဘူးလုပ်လို့မရရင်ဘွဲရဖို့ရတယ်တော်ကြီးခက်ခဲဖြစ်မှာပေါ့နော်ဒါမှမဟုတ်ဒီဘွဲကိုကျွန်တော်ဒေါ်စနာဝင်းကိုသူကိုယ်တိုင်ပဲတရားရှင်းပြနေလို့သူ့ကိုဖိတ်လိုက်တာပါဟုတ်ဆက်ပြီးရှင်းပြပေးဦးနော်ဒီ acid တိုင်းတာတဲ့နေရာမှာ acid ပဲတိုင်းနဲ့ဆက်ရှိတယ်လို့ဒီ acid မဟုတ်ပဲねတချို့ကအပေါ်ကိုကန်တက်တဲ့နေရာမှာလီကန်တက်တာရှိရဲ့ alkali ပေါ့နော် alkali ဆိုတာ vibe ပါတဲ့ဟာပေါ့နော်ထုံးတဲ့လိုဟာမျိုးတွေနောက်တစ်ခုအသေးကြီး acid တွေအများကြီးအရေးကြီးအပေါ်ကန်တက်တဲ့နေရာတွေဖြစ်ပါတယ်ကျွန်တော်တို့ယူဆတာတော့ acid ကြမှာပဲအချင်းပြန်နေလို့အောက်မိတာအဲ့လိုလည်းမဟုတ်သေးဘူးအစ်စ်မဟုတ်ရင်လည်းဒီကြီးရတွေဖြစ်စေတယ်ဗိုင်းရက်ဖလက်ဆိုအယ်ကလီတွေကလည်းဖြစ်စေတယ်အဲ့ဒါတွေကိုသိမှတိကျကျွန်တော်တို့ကကုပြီးလို့ရမှာပေါ့နော်ဒီ power point ထဲကပုံလေးရကြတော့ esophageal manometry တိုင်းတာလို့ရှိရင်ဒီကွန်ပျူတာမှာပုံမဲ့ပ
ုံလေးဖြစ်ပါတယ်ဒီအပေါ်ကကြတော့ upper esophageal sphincter ဒီအနီးကျောင်းလေးရကြတော့အောက်ကကြတော့ lower esophageal sphincter ပေါ့နော်ကျမတို့တွေအစာမျိုးတာပဲဖြစ်ဖြစ်ရေပဲမျိုးလိုက်တာပဲဖြစ်ဖြစ်ယူလိုက်လို့ရှိရင်အပေါ်က upper esophageal sphincter ကပွင့်ရမယ်ပွင့်ပြီးလို့ရှိရင်ဒီ esophagus တခြားပေါ်အစာမျိုးတဲ့ပြန်တခြားမှာရှိရဲ့ကြက်သားတွေအားမြင့်လာပြီးရဲ့အခါကျတော့အောက်က lower esophageal sphincter ကပွင့်ပြီးတော့မှအစာတွေလို့ရေတွေလို့ကအစာအိမ်တွေကိုဆင်းရမှာဖြစ်ပါတယ်အဲ့ဒါကဒါပုံမှန်လူတစ်ယောက်ရဲ့တွေ့ရတဲ့ပုံဖြစ်ပါတယ်အခုဒသနာဝင်းပြောဝင်ရဆိုလို့ရှင်တော့ကျွန်တော်ကလူနာရဲ့နှာခေါင်းလေးကိုဒီဘက်မှာရှိတဲ့ပစ္စည်းလေးကိုထည့်တာပေါ့နော်နှာခေါင်းပိုက်အရွယ်လောက်ပဲရှိတယ်ကြည့်လိုက်လို့ရှင်သူများနဲ့မတူဘူးအဖြစ်မှာဘူးသီးဘူးသီးလေးတွေအများကြီးပဲရှိတာပေါ့နော်8ခု10ခု12ခု14ခုလောက်ရှိတယ်အဲ့ဒါလေးတွေက very delicate မပြည့်အောင်လို့ကျွန်တော်တိကျတုံးရတယ်နောက်ဒီဘက်ကဟာလေးကတော့ဆက်နဲ့သွားဆက်လိုက်တာပေါ့ဆက်နဲ့သွားဆက်ပြီးတော့နှာခေါင်းပိုက်လိုဟာမျိုးနှာခေါင်းအားတွေထိုးထည့်လိုက်လို့ရှင်နှာခေါင်းအဖြည်းဖြည်းနဲ့ဝင်သွားမယ်။နောက်ဒီဘက်ပုံမှာပြထားသလိုပဲ esophagus ရဲ့ upper lower mid ဘယ်တိထည့်လဲဆိုလို့ရှင် lower esophageal sphincter ကြော်ပြီးတော့ stomach တတိကျွန်တော်ကနည်းနည်းထည့်လိုက်တယ်။အဲ့ဒီဘူးသီးတွေမှာစင်ဆာပါတဲ့ခါကျတော့ acid များတာလားဘလောက်ရှိလဲကြွက်သားအလောက်ဘလောက်အလုပ်လုပ်လဲအဲ့ဒါတွေအသေးစိတ်သိရတယ်။ upper esophagus မှာအလုပ်လုပ်တယ်ဆိုအပေါ်မှာအနီရောင်းနေပြမယ်။အလယ်မှာအလုပ်လုပ်လို့ရှင်အလယ်မှာအနီရောင်းနေပြမယ်။ lower မှာအလုပ်လို့ရှင် lower ကိုပြမယ်။ကြွက်သားမကောင်းဆိုရင်အစိမ်းရောင်တို့အဝါရောင်တို့ပြောင်းသွားတာရှိမလား။အဲ့ဆက်ပြတာမို့ high resolution ပေါ့ resolution တအားကောင်းတယ်။ manometry လို့ခေါ်တာပေါ့နော်။နှာခေါင်းပိုက်လိုဟာမျိုးသေးသေးလေးနဲ့ဝင်သွားမယ်။ sensor တွေပါမယ်။မျိုးချတိုင်းကြွက်သားရဲ့အလုပ်လုပ်တာတို့ acid တို့ခုနလှုပ်ရှားမှု spinner တွေတို့တိုင်းပြီးမှာပေါ့နော်။ဒီပုံလေးကကြတော့ဒီဆေးမြုပ်ပြီးတော့ဓာတ်မှန်ရိုက်ခြင်းရဲ့တွေ့ရတဲ့ပုံလေးဖြစ်ပါတယ်နော်။ဒီအလဲအဟာဆိုလို့ရှိရင်ဒီအောက်က lower esophageal sphincter ကျင်းကျင်းနေတာကိုပြတာပါနော်ဒါ Bavarian swallow x-ray လို့ခေါ်ပါတယ်ဒီခုနကဒီယောဂဖြစ်စီတဲ့အကြောင်းရင်းတွေကိုကျွန်တော်ကပြောပြထားတာပါနော်အဲ့ဒီဖြစ်စီတဲ့အကြောင်းရင်းတွေကိုရှော့နိုင်မယ်ရှောင်နိုင်မယ်ဆိုလို့ရှိရင်သက်သာမှာပါနော် Cfarm caring for well-being